ဒီဗီဒီယိုကိုကြည့်ပြီးနောက်ဘယ်တော့မှစဉ်းရဲတော့မှမဟုတ်ပါဘူး။ကျွန်တော်ဘာကြောင့်ဒီစကားကိုပြောသလဲဆိုတာသိချင်ရင်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးပါ။အားလုံးမင်္ဂလာပါ။ကျွန်တော်ကတော့ကိုညံလင်းအောင်ပါ။ Future Coach and Trainer တယောက်ဖြစ်ပါတယ်။ဗုဒ္ဓမြတ်စွာဘုရားနဲ့နောက်လိုက်တန်ဃာတွေဟာရွာတရွာကိုဖြတ်သွားရင်းနဲ့မှအဲ့ဒီရွာထဲမှာရက်အနှင်းငယ်သတင်းသုံးဖို့ဆုံးဖြတ်ချက်ချပြီးတော့မှအဲ့ဒီရွာထဲမှာသတင်းသုံးနေပါတယ်။ဒီသတင်းကတရွာလုံးကိုပြန့်သွားတော့ရွာထဲမှာရှိတဲ့လူတွေအားလုံးဟာဗုဒ္ဓမြတ်စွာဘုရားစီကိုလာပြီးတော့မှဖူးမြော်ကြပါတယ်။ပြီးတော့သူတို့မိခိုးနေမိကြတယ်။သူတို့ရဲ့ပြဿနာတွေရဲ့ဖြေရှင်းချက်တွေကိုလာတောင်းကြတယ်။ဗုဒ္ဓမြတ်စွာဘုရားကအကုန်လုံးဖြေရှင်းပေးတယ်။သူတို့မိတဲ့မိခိုးတွေကိုလည်းအကုန်ဖြေပေးနိုင်တယ်။ဒီချိန်မှာရွာသားတွေကတယောက်ကဘာပြောသလဲဆိုတော့တပည့်တော်တို့ကတော့အလုတ်လုတ်တယ်။ဝေငွေရှိတယ်။အရှင်ဘုရားတို့လိုပညာရှိတယ်လေ။တွေ့ခွင့်ရတယ်အဲ့တော့တပည့်တော်ဟာပျော်တယ်ဒါပေမဲ့ရွာထဲမှာလူတယောက်ရှိတယ်အဲ့ဒီလူကအလုတ်လည်းမလုတ်ဘူးဝင်ငွေလည်းမရှိဘူးအမြဲတမ်းဒေါသဖြစ်နေတယ်အမြဲတမ်းလူတွေကိုဆဲနေတယ်အဓိကကတော့သူဖန်ဆင်းရှင်ကိုဆဲနေတယ်သူ့ကိုရောပြောင်းလဲလို့ရနိုင်လားဖះလို့မေးတဲ့အခါမှာဘုရားမြတ်စွာဘုရားကသူ့ကိုဒီခေါ်ခဲ့လိုက်ပါပြောင်းလဲပေးပါမယ်လို့ပြောတဲ့အခါမှာအဲ့ဒီလူကဘာပြောတယ်လဲဆိုတော့အရှင်ဘုရားသူကအရန်ရိုင်းနေနောက်ဘုရားလူတွေကိုလည်းဆင်းနေတယ်အရှင်ဘုရားကိုလည်းစော်ကားနိုင်တယ်အရှင်ဘုရားကိုစော်ကားတာတော့တပည့်တော်မခံနိုင်ဘူးဖះလို့ပြောတဲ့အခါမှာဘုရားကဗာဆက်ပြောတယ်လေဆိုတော့သူ့မှာရှိတဲ့ပြဿနာတွေအားလုံးရဲ့အဖြေတွေငါစီမှာရှိတယ်ဆိုပြီးတော့ပြောလိုက်ပါအဲ့ဒါဆိုလို့ရှိရင်သူလာလိုက်မယ်ဆိုပြီးတော့ပြောလိုက်တဲ့အခါမှာလူတွေကခွန်းနာကလူစီသွားခေါ်ပါတယ်ခေါ်တော့ခွန်းနာလူကဗာပြောတယ်ဆိုတော့ဘုန်းကြီးတွေအားလုံးဟာအတုတွေကြည့်တယ်ကျောင်းသူတို့အကျသခိုးရကြည့်ပဲဘသူကမှမယုံဘူးမလိုက်နိုင်ဘူးလို့ပြောပါတယ်ဒီတော့ရွာသားတွေကဘာပြောတယ်လဲဆိုတော့ခမည်းတက်နေတဲ့ပြဿနာတွေအားလုံးရဲ့အဖြစ်ဗုဒ္ဓဆီမှာရှိတယ်အဲ့ဒီတော့လိုက်ခဲ့ပါဆိုပြီးတော့ပြောတော့မှသူကဗုဒ္ဓဆီကိုလိုက်လာပါတယ်ဗုဒ္ဓဆီကိုရောက်တဲ့အခါမှာသူကဘာမှမပြောသေးပဲနဲ့ဗုဒ္ဓကိုသူကစိုက်ပြီးတော့ကြည့်နေပါတယ်ပြီးတော့မှဘာကြောင့်ခေါ်ခိုင်းလိုက်တာလဲဘာတွေပြောချင်လို့လဲကျွန်တော်ဖန်ဆင်းရှင်တွေကိုဆဲနေတာရက်ခိုင်းမလို့လားအဲ့ဒါဆိုလို့ရှင်တော့မဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့ဖန်ဆင်းရှင်တွေကကျွန်တော်ရဲ့ခန္ဓာကိုယ်ကြီးကိုဖန်ဆင်းတယ်ဒီခန္ဓာကိုယ်ကြီးရှိပေမဲ့ဒီအသုံးမကျတဲ့ခန္ဓာကိုယ်ကြီးရှိပေမဲ့ငွေချင်းမရှိတဲ့အခါမှာဘဝမှာစိတ်ဆင်းရဲရတယ်ဒါကြောင့်မလို့ကျွန်တော်ဟာဖန်ဆင်းရှင်တွေကိုဆဲနေတာဆိုပြီးတော့ပြောလိုက်ပါတယ်ဒီအချိန်မှာဗုဒ္ဓကဒီလူကိုစိတ်ဆိုးရမယ့်အစားသူဟာပြုံးပြုံးလေးနဲ့ကြည့်ပြီးတော့မှဂယုဏ်ဓာတ်တွေတတ်နေပါတယ်ပြီးတော့သူကဘဝမှာဝမ်းနေတာပဲဖြစ်ဖြစ်ပျော်ရွှင်တာပဲဖြစ်ဖြစ်စိတ်ချမ်းသာတာပဲဖြစ်ဖြစ်အဲ့ဓာတွေကဘယ်စီကလာလဲဆိုတော့ကိုလှုပ်တဲ့အပြုအမူတွေပေါ်ကလာတယ်ဒါကိုကံခံဤကျိုးလို့ခေါ်တယ်အဲ့ဒီတော့လူတွေကိုလိုက်ပြီးတော့ဆဲနေတာကိုရက်ပြီးတော့မှအလုပ်ကိုစူးစမ်းပန်းစားလုပ်မယ်ဆိုလို့ရှိရင်ငွေတွေရလိမ့်မယ်ပျော်ရွှင်လိမ့်မယ်လို့ပြောတဲ့အခါမှာအဲ့ဒီလူကပို့ပြီးတော့ဒေါသထွက်သွားပြီးတော့ဓာရီကိုပဲလာတင်နေမယ်ဓာရီကိုပဲလာပြောနေမယ်ဆိုရင်ထွက်သွားတော့မယ်ဆိုပြီးတော့ပြောလိုက်တဲ့အခါမှာဗုဒ္ဓနားလည်သွားတာကဒီလူစကားမျိုးတွေနားလည်မှာမဟုတ်ဘူးတခြားတနည်းပြောင်းပြီးတော့ပြောရမယ်ဆိုတာကိုနားလည်သွားပါတယ်ထပ်ပြီးတော့အဲ့ဒီလူကဘာပြောသလဲဆိုတော့ဒီကိုကျွန်တော်ရောက်လာတာငွေရဖို့အတွက်ငွေပေးမယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်တရားတွေဟောနေမယ်ဆိုလို့ရှိရင်တော့ပြန်တော့မယ်ဆိုပြီးတော့ထပ်ပြောလာပါတယ်ဒီချိန်မှာပဲဗုဒ္ဓကငါမှတော့ငွေမရှိဘူး။ဒါကြောင့်လဲဆိုတော့ငါကငွေမလိုဘူး။ဒါပေမဲ့ငါမှအတိဘယင်တစ်ပါးရှိတယ်။အဲ့ဒီဘယင်တစ်ပါးစီကနေပြီးတော့ငွေတွေအများကြီးယူပြီးတော့မင်းကိုပေးနိုင်တယ်။မင်းကဘယင်ကိုတစ်ခုခုလုံးပေးရုံပဲဆိုပြီးတော့ပြောတဲ့အခါမှာအဲ့ဒီလူဟာအားတက်သွားတဲ့မျက်လုံးနဲ့ဘုရားကိုကြည့်လိုက်ပါတယ်။ဒါပေမဲ့သူဘာပြန်ပြောလဲဆိုတော့ကျွန်တော်မှအဲ့ဒီဘယင်ကိုပေးစရာဘာမှမရှိဘူး။အဲ့လိုပြောတဲ့အခါမှာဘုရားကဘာပြောတယ်လဲဆိုတော့အဲ့ဒီဘယင်ကြီးစီမှာသားတယောက်ရှိတယ်သူ့သားကမွေးကလေးကမျက်လုံးမမြင်တမားတော်တွေကဘာပြောလဲဆိုတော့အသက်ရှင်နေတဲ့လူတယောက်စီကသာမျက်လုံးနှလုံးရမယ်ဆိုလို့ရှိရင်ဘယင်သားတော်တွေကမျက်လုံးပြန်မြင်ရနိုင်မယ်ဒီတော့မင်းလှုပ်ပေးရမှာကမင်းရဲ့မျက်လုံးနှစ်ဖက်ကိုဘယင်သားတော်ကိုပေးရုံပဲအဲ့လိုပေးမယ်ဆိုလို့ရှိရင်မင်းရဲ့ခန္ဓာကိုယ်အလေးချိန်နဲ့ညီမျှတဲ့ရွှေတင်းကားပြားတွေမင်းရလိမ့်မယ်လို့ပြောတဲ့အခါမှာအဲ့လူကဘာပြန်ပြောလဲဆိုတော့သူတို့မျက်လုံးတွေကရောင်းမို့မဟုတ်ဘူးဘလောက်ပြေးပြေးရောင်းမှာမဟုတ်ဘူး
ကျွန်တော်ရဲ့မျက်လုံးတွေကအရတံမို့ရှိတယ်။ငွေတွေရှိပေမဲ့ကျွန်တော်ရဲ့မျက်လုံးမရှိတော့ဘူးဆိုလို့ရှိရင်ဘလို့တံမို့ရှိရမှာလဲ။ဘလို့အသက်ဆက်ရှင်လို့ရတော့မှာလဲဆိုပြီးတော့ပြောပါတယ်။ဒီချိန်မှာဘုရားကဗာဆက်ပြောတယ်ဆိုတော့ဟုတ်ပြီ။အဲ့ဒါဆိုလို့ရှိရင်မျက်လုံးနှလုံးမရောနိုင်တော့မှမျက်လုံးတစ်လုံးတော့ရောင်းလိုက်ပါ။ခုနကရွှေပမာဏအတိုင်းရလိမ့်မယ်လို့ပြောတဲ့အခါမှာသူကဗာထက်ပြောတယ်ဆိုတော့မရောနိုင်ဘူး။မျက်လုံးတွေကရောင်းလို့မဟုတ်ဘူး။အယံတံမို့ရှိတယ်။အရန်ကိုတံဖို့ရှိတယ်ဆိုပြီးတော့မှပြောလိုက်တဲ့အခါမှာဘုရားကဗာပြန်ပြောတယ်လေဆိုတော့ခေါနာတို့ကတော့မင်းကမင်းရဲ့ခန္ဓာကိုယ်ကြီးကတံဖို့မရှိဘူးလို့ပြောတယ်အခုတော့မျက်လုံးတစ်လုံးကတံဖို့မပြတ်နိုင်ဘူးလို့မင်းကပြောလာတယ်မျက်လုံးတစ်လုံးဆိုတာကခန္ဓာကိုယ်တစ်ခုလုံးရဲ့အစိတ်ပိုင်းသေးသေးလေးပဲရှိသေးတယ်ကြာနဲ့တံဖို့ကြီးတဲ့ခန္ဓာကိုယ်ထဲမှာအရာတွေအများကြီးရှိသေးတယ်လို့ပြောလိုက်တဲ့အခါမှာတော့အဲ့လူဟာဘုရားရဲ့ခြေတော်ကိုဖတ်ပြီးတော့မျက်ရည်တွေကျပါတယ်ငိုပါတယ်သူသိသွားတာကသူ့ရဲ့ခန္ဓာကိုယ်ကြီးဟာတံပိုးမဖြတ်နိုင်တဲ့အရာဖြစ်သွားတယ်ဆိုတာကိုသူသိတော့ပါတယ်ဒီအချိန်မှာပဲဘုရားကတဘာဝတရားကြီးကငါတို့ကိုတံပိုးမဖြတ်နိုင်တဲ့အရာတစ်ခုပေးထားတယ်အဲ့ဒါကခန္ဓာကိုယ်ပဲငါတို့ရဲ့ခန္ဓာကိုယ်ပဲဒီတံပိုးရှိတဲ့ခန္ဓာကိုယ်ကြီးကိုငါတို့ကဂရုမပြုဘဲနဲ့ပတ်စံမရှိတဲ့အခါအစင်မပြေတဲ့အခါမှာကိုယ့်ကိုယ်ကိုချိန်ဆနေတတ်တယ်လူတော်တော်များများလည်းဒီတိုင်းပဲအလကားရတဲ့အရာဆိုရင်တံပိုးမထားဘူးတံပိုးကိုလည်းနားမလည်ဘူးဒါပေမဲ့ဒီခန္ဓာကိုယ်ကြီးဟာအယံကိုတံပိုးရှိတယ်ဒီခန္ဓာကိုယ်ကြီးကိုအသုံးချပြီးတော့မှနိဗ္ဗာန်ရောက်အောင်ကြိုးစားလို့လည်းရတယ်ကောင်းမှုကုသိုလ်တွေလုပ်လို့ရတယ်ဆိုပြီးတော့မှပြောလိုက်ပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့အခုကျွန်တော်တို့ရထားတဲ့ခန္ဓာကိုယ်ကြီးဒီဘီလီယံဒေါ်လာနဲ့ချီပြီးတော့မှတန်ဖိုးရှိပါတယ်လက်ကလေးတစ်ချောင်းမျက်လုံးလေးတစ်ဖက်ခြေော်လေးတစ်ဖက်ကစပြီးတော့တန်ဖိုးတွေအကြီးအကျယ်ရှိပါတယ်ရောင်းလို့လည်းမရပါဘူးရောင်းလို့လည်းမဟုတ်ပါဘူးဒါကကျွန်တော်တို့ကိုတဘာဝတရားကြီးကပေးထားတဲ့တန်ဖိုးအရှိဆုံးအရာတွေပါဒီတော့ကျွန်တော်တို့လူတိုင်းဟာဘီလီယံနာတွေကြီးပဲဖြစ်ပါတယ်အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာလည်းဘီလီယံနာတယောက်ပါဘယ်တော့မှမဆင်းရဲခဲ့ပါဘူးအခုလည်းမဆင်းရဲပါဘူးကျွန်တော်တို့ဒီခန္ဓာကိုယ်ကြီးရထားတာဒီကျွန်တော်တို့ကောင်းတာတွေလုပ်လို့ရတယ်ကောင်းမှုကုသိုလ်တွေလုပ်လို့ရတယ်ကောင်းတာတွေတွေးလို့ရတယ်အကယ်၍ကိုဟာယူနေတယ်ဆိုပါစို့တုံးတော့မကောင်းဘူးဆိုပါစို့ကိုယ့်စီမှာငွေဘလောက်ပဲရှိရှိဒေါ်လာသန်းပေါင်းဘလောက်ပဲရှိရှိတောင်းလို့ရှိမှာမဟုတ်ပါဘူးဒီဗီဒီယိုကြည့်နေလူငယ်ကြားဖို့ပါလိမ့်မယ်တချို့သောနိုင်ငံသားကဘီလီယံနာခွေးတွေဘီလီယံနာကြောင်တွေရှိပါလိမ့်မယ်သူတို့မှာငွေတွေရှိပေမဲ့သူတို့ဟာလူခန္ဓာကိုရထားတာမဟုတ်တဲ့အတွက်သူတို့အဲ့ဒီငွေတွေကိုဘယ်နေရာမှလည်းသုံးလို့မရဘူးတန်ဖိုးလည်းရှိမှာမဟုတ်ပါဘူးကျွန်တော်တို့လူခန္ဓာကိုဆိုတာတဘာဝကပေးထားတဲ့အကောင်းဆုံးသောဖန်တီးမှုတစ်ခုပါကိုယ်ဘဝနဲ့အဆင်မပြေတဲ့အခါမှာဟဲ့လားဝင်ငွေတွေမရှိတဲ့အခါမှာကိုကငါဟာအသုံးမချဘူးငါဟာတန်ဖိုးမရှိဘူးလို့ထင်နေတယ်ဆိုလို့ရှိရင်တော့မှားပါလိမ့်မယ်ကိုဟာဘီလီယံဒေါ်လာနဲ့ချီပြီးတော့မှတန်ဖိုးရှိပါတယ်။ဒါလေးကိုမမေ့ပါနဲ့။ကျွန်တော်ပြောချင်တာဒီဒါပါပဲလူတိုင်းဒီဘီလီယံနာရီကြီးပဲဖြစ်ပါတယ်။လူတိုင်းဟာတန်ဖိုးရှိတဲ့ခန္ဓာကိုယ်ကြီးကိုရထားတာဖြစ်တဲ့အတွက်တန်ဖိုးထားပြီးတော့မှကောင်းတာတွေလုပ်ပါ။ကောင်းတဲ့ဘဝတစ်ခုရအောင်ကြိုးစားပါ။စိတ်ညစ်မနေပါနဲ့။ဘယ်သူ့ကိုမှအပြစ်မတင်နေပါနဲ့။ဘယ်သူ့ကိုမှဆဲဆုံမနေပါနဲ့။ဒီအကြောင်းအရာတွေကနေပြီးတော့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေဟာအကျိုးလေးစုံတရားရတယ်ဆိုလို့ရှိရင်တော့ထုံစံအတိုင်းပဲ comment မှာ yes လို့ရေးပေးပါအောင်ဒီဗီဒီယိုကို Facebook ကကြည့်နေတာဆိုလို့ရှိရင်တော့ like and share လုပ်ပေးပါ YouTube ကကြည့်နေတာဆိုလို့ရှိရင်တော့ subscribe button လေးနှိပ်ပြီးတော့မှခေါင်းလောင်းလေးကိုလည်းနှိပ်ပေးပါဒါမှကျွန်တော်ရဲ့လူငယ်တွေအတွက်ကျွန်တော်ရဲ့မိတ်ဆွေတွေအတွက်အကောင်းဆုံးဗီဒီယိုတွေကိုအခုလိုပျော်ပျော်ရွှင်ရွှင်နဲ့တက်တက်ကြွကြွနဲ့လုပ်ပေးနေမှာဖြစ်ပါတယ်ဒီဗီဒီယိုကိုစုတ်ချောင်းကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါ